အားလုံးပဲမင်္ဂလာပါ UK Mesty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Bayern Munich အသင်းရဲ့နောက်ခံလူ David Alaba ကတော့လက်ကျန်စာချုပ်တစ်နှစ်ပဲကျန်တော့တဲ့အချိန်ကလပ်သင်းနဲ့သူ့ရဲ့ဂျာမှာစာချုပ်သစ်ချုပ်ဆိုဖို့အဆင်မပြေပဲဖြစ်နေတယ်အခုနောက်ဆုံးမှာတော့ Bayern နဲ့သူ့ဂျာမှာဒီဘယ်လိုပြောမလဲယူရိုတန်း30နဲ့15တန်းကိုနှိမ့်မရတဲ့အခါမှာသူ့အနေနဲ့ Bayern Munich အသင်းမှာလက်ကျန်စာချုပ်ကုန်ဆုံးတဲ့အထိဆက်ရှိသွားမယ်လို့ဆိုပြီးတော့လာမယ့်ရာသီမှာတော့အသင်းကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာတော့မှာဖြစ်ပါတယ်28နှစ်အရွယ်ရှိတဲ့အာလာဘာဟာ Bayern မှာ10နှစ်ရှိပြီးရောက်နေတာပါသူ့ကိုလိုချင်တဲ့ကလပ်တွေအများကြီးတဲ့မှာ Manchester City ကတော့လာမယ့်နှစ်မှာခေါ်နိုင်မဲ့အသင်းဖြစ်ရည်မှန်းအစားဆုံးဖြစ်နေတာပါချိန်ထဲမှာပဲ Bayern Munich အသင်းကတော့အခု Barcelona နဲ့အပြိုင် Sergio Dest ကိုအရခေါ်ယူဖို့ကြိုးပမ်းမှုကရှုံးသွားခဲ့တဲ့အတွက်ဒီ Norwich City ရဲ့နောက်ခံလူ Max Owen ကိုပြန်လဲပြောင်းလဲစိတ်ဝင်စားတယ်သူတို့နှစ်ယောက်ကထူးဆန်းတယ် Barcelona ကရော Bayern ကရောအဲ့နှစ်ယောက်လုံးကိုကြိုက်တာတယောက်မို့တယောက်ယူမယ်လို့ပြောခါမှာ Bayern ကဒီ Norwich City ရဲ့ကစားမကိုရဖို့နီးစပ်နေတယ်အသက်20ရွယ်ရှိတဲ့ Owen Max ကို Bayern Munich အသင်းကဆက်သွယ်ပြီးတော့ Norwich ချီကနေခေါ်ဖို့လုပ်နေတယ်ဟိုဘက်မှာတော့ Barcelona ကဒီ Ajax ကစားမကိုရရှိသွားပြီနောက်ဖက် Guardiola ကကျွန်တော်ခုနကပြောသလို David Alaba ကိုသူတို့လာမယ့်ရာသီမှာသူရရှိဖို့နီးစပ်နေတယ်လို့ဆိုတဲ့အချိန်အခုလောလောဆယ် Guardiola အသင်းဟာခံစစ်ပိုင်းအတွက်ကိုပဲသူပြင်ဆင်ထားတဲ့ကစားမတွေကပေါင်တန်း900လောက်ရှိသွားပြီဗျအခုတကယ်လို့သာ Ruben Dias ရှိမယ်ဆိုရင် Guardiola ဟာခံစစ်နဲ့ပတ်သက်တာတွေ defensive midfield တွေနဲ့ခံစစ်ပိုင်းနဲ့ပတ်သက်တဲ့ပိုင်းတွေမှာတန်း900ရှိသွားတော့မယ် Guardiola အသင်းကအခု Ruben Dias ကိုခေါ်ပြီးတဲ့အချိန်မှာနောက်ထပ်ခံစစ်မှုတယောက်ကိုလည်းခေါ်ယူမယ်လို့ပြောထားတယ်ဒါအပြင်လာမယ့်ရာသီမှာတော့ကျွန်တော်တို့သိထားတဲ့အတိုင်း David Alaba ကိုသူတို့အနေနဲ့အရခေါ်ယူဖို့ကြိုးပမ်းနေတာပါ Barcelona ကစားသမားလေး Ansu Fati ကတော့ဟိုတနေ့ကကစားခဲ့တဲ့ La Liga ပွဲမှာ Villarreal ဘက်ကိုသူ2ဂိုးသွင်းပြီးတော့ခြေစွမ်းပြခဲ့တယ်ဒါပေမဲ့ကန်ဆိုးစွာနဲ့ပဲအဲ့ဒီပွဲမှာ Man of the Match ကိုသူမရခဲ့ဘူးတကယ်တော့ Messi ရတဲ့ penalty ကိုလည်းသူ့ကြောင့် penalty ရခဲ့ပြီးတော့ Messi သွင်းခဲ့တာပါဘာကြောင့်လဲဆိုတော့သူကအသက်18နှစ်ပဲရှိသေးတယ်စပိန်နိုင်ငံရဲ့ဥပဒေအရ16နှစ်အောက်ကစားသမားတွေဟာအရက်ဘီယာနဲ့ပတ်သက်တာတွေအကုန်လုံးကိုပတ်သက်ခွင့်မရှိဘူးလို့ဆိုထားတာပါဘာကြောင့်လဲဆိုတော့ Man of the Man လို့ခေါ်တဲ့အကောင်းဆုံးဆုတွေကို Budweiser ဆိုတဲ့ဘီယာကုမ္ပဏီကနေချီးမြှင့်တာဖြစ်တဲ့အတွက်ကြောင့်ဘီယာကုမ္ပဏီကချီးမြှင့်တဲ့ဆုဟာ18နှစ်အထက်ရှိတဲ့ကစားသမားတွေတက်တာအကျိုးသက်ရောက်မှာဖြစ်တဲ့အတွက်အဲ့ဘွဲမှာ Ansu Fati ကအကောင်းဆုံးဆုမရဘဲနဲ့ La Liga ဘက်က Jordi Alba ကိုရွေးချယ်လိုက်ရတယ်Wolverhampton အသင်းရဲ့တောင်ပံကစားမ Adama Traore ဟာလက်ရှိမှာတော့စပိန်လက်ရွေးစင်အသင်းကနေရွေးချယ်ခံထားရပြီးတော့မှကစားရကန်ဒီဆဲဆဲတိုင်းမှာဒဏ်ရာရနေတာဖြစ်တယ်။ခု Adama Traore ကိုအာဖရိကနိုင်ငံတစ်နိုင်ငံဖြစ်တဲ့မာလီကသူ့ကိုလက်ရွေးစင်အသင်းမှာခေါ်ဖို့လုပ်နေတယ်။စပိန်လက်ရွေးစင်က Adama Traore ကိုခေါ်ဖို့လုပ်ထားပြီးသားနှစ်ကြိမ်တိုင်းရွေးထားပေမဲ့နှစ်ကြိမ်လုံးဒဏ်ရာကြောင့်သူမပါခွဲရဘူး။ Under 23, 21, 17, 19ပွဲတွေမှာတော့သူကစားခဲ့ဘူးတဲ့။ Traore ရဲ့မိဘတွေကသူတို့ကမာလီနိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်သူ့သားကိုလည်းမာလီ national team မှာကစားဖို့အတွက်မာလီဘောလုံးဖွဲ့ချုပ်ကကြိုးပမ်းလာတာပါ။နောက် Serie A club Genoa အသင်းကတော့တော်တော်လေးကိုကန်ဆိုးနေတယ်။ပြီးခဲ့တဲ့တစ်ပတ် Serie A ပွဲစဉ်မှာနာပိုလီကို6ဂိုးပြတ်နဲ့ရှုံးခဲ့တယ်။ Genoa မှာကစားသမားတွေကိုဗစ်ရောဂါကူးစက်ခံထားရတာ14ယောက်ထိရှိသွားပြီ။အသင်းက member တွေရဲ့ staff member တွေနီးပြအဖွဲ့ဝင်တွေနဲ့ဒီကစားသမားတွေစုစုပေါင်း14ယောက်ရှိပြီ။ဟိုတနေ့ကကစားခဲ့တဲ့ကိုသမားဖာရင်အပါဝင်ကစားသမားတွေအားလုံးဖြစ်နေတာ။ဆိုတော့ Genoa အနေနဲ့တော်တော်လေးကိုပြဿနာရင်ဆိုင်နေရတယ်။ဒါအပြင်သူတို့ကအောက်တိုဘာ3ရက်နေ့ကံမဲ့ Torino နဲ့ပွဲမှာတကယ်လို့လုံလောက်တဲ့73ယောက်အရေးအတွက်မရှိဘူးဆိုရင် Gino ဟာအဲ့ပွဲကို3ဂိုးပြတ်နဲ့လည်းအရှုံးပေးရအောင်ပါဆိုတော့ဒါသူတို့ဘက်ကတော်တော်လေးအခြေအနေဆိုးတယ်ပြီးခဲ့တဲ့ရက်ပိုင်းတုန်းကဆိုရင် AFC ရဲ့ Champions League Champion ဖြစ်ထားတဲ့ Saudi Club က UAE Club နဲ့ရှင်ပြိုင်ကစားတဲ့အခါမှာကိုဗစ်ဖြစ်နေတဲ့ကြောင့်ကစားမ73ယောက်မရှိတဲ့အတွက်သူတို့ပြိုင်ပွဲကနေထွက်သွားခဲ့ရတဲ့အခြေအနေဒီဖြစ်ခဲ့တယ် AC Milan အသင်းပါဝင်ကလပ်တွေအများကြီးပတ်ကစားနေတဲ့ Kevin Prince Boateng ဟာ AC Milan ရဲ့ပိုင်ရှင်ဟောင်းနေဖြစ်ကြတဲ့ Director ဟောင်းနေဖြစ်တဲ့ဒီဂယ်လီယာနီတို့နောက်ဘာလူစကိုနီတို့ပိုင်ဆိုင်ထားတဲ့မွန်ဇာဆိုတဲ့ CDB အသင်းကိုပြောင်းရွှေ့သွားပြီး AC Milan မှာလည်းသူတို့ကလက်တွဲခဲ့ဘူးတဲ့ဘာလူစကိုနီဟာအီတလီဝန်ကြီးချုပ်တယောက်ဖြစ်ပြီးတော့ AC Milan ရဲ့ပိုင်ဆိုင်မှုတွေအားလုံးကိုသူချောင်းချပြီးတော့မှ CDB Club မွန်ဇာကိုသူကဝယ်ယူထားတာပါအခုကျွန်တော်က CDCD ကနေဖြည်းဖြည်းနဲ့တက်လာရင်းနဲ့ CDB ရောက်လာပြီဆိုတော့အဲ့ဒီ club အသင်းကသူတို့ရဲ့အဆက်အသွယ်နဲ့ပဲ Kevin Prince Boateng ကိုတစ်နှစ်စာချုပ်နဲ့ခေါ်လိုက်ပါတယ်ဆိုတော့ Kevin Prince Boateng ဟာအခု33နှစ်ရှိပြီတစ်နှစ်သက်တမ်းထပ်တူလို့ရမယ့်စာချုပ်သဘောတူမှုနဲ့ပြောင်းရွှေ့လာခဲ့တာပါနောက်လီဗာပူးအသင်းကဟိုတနေ့ကအာဆင်နယ်ပွဲမှာယာဂန်ကလော့လက်ထက် Premier League မှာသွင်းကို400ပြည့်သွားခဲ့တာပါ
2015ခုနှစ်အောက်တိုဘာလမှာကလော့စတင်ကင်တွယ်ခဲ့ပြီးတဲ့ကယာဂင်ကလော့လက်ထက်မှာပရီးမီယာလိသွင်းကို400ပြည့်ခဲ့တာလည်းဖြစ်ပါတယ်ဒါအပြင်အဲ့ဘွဲမှာလီဗာပူးအတွက်တတိယဂိုးသွင်းခဲ့တဲ့ဒီဂိုဂျိုတာဟာယာဂင်ကလော့လက်အောက်မှာ33မြောက်ကစားမအဖြစ်ဂိုးသွင်းနိုင်ခဲ့တာပါအစောပိုင်းတွေကလည်းဂိုးတွေသွင်းထားတဲ့သူတွေအများကြီးတဲ့ကဂျိုတာကအဲ့ပွဲကိုဝင်လာပြီးတော့သွင်းသွားခဲ့တာလည်းဖြစ်ပါတယ်အာဆနယ်ရဲ့ဂိုးသမားဟောင်းအက်စတွန်ဗီလာရဲ့လက်ရှိဂိုးသမားဖြစ်တဲ့အယ်မီမာတီနက်စ်ကတော့ဒီဟိုတနေ့ကဖူဟန်ကို3ဂိုးပြတ်တဲ့နိုင်တဲ့မှာအဝေးကွင်းမှာကလင်းရှိရတဲ့ဗီလာရဲ့ပထမဆုံးဂိုးသမားဖြစ်တယ်ဗျာဒါ2016ခုနှစ်ဇန်နဝါရီမှာဗီလာဘက်ကနောက်ဆုံးကလင်းရှိရခဲ့တာပရီးမီယာလိအဝေးမှာဆိုတော့အယ်မီမာတီနက်ကသူဖမ်းတဲ့2ပွဲရှိပြီ2ပွဲစလုံးကိုဗီလာကနိုင်ထားပြီးတော့2ပွဲလုံးကလင်းရှိရထားပါတယ်အာဆနယ်ရက်တော့နည်းနည်းလေးကိုကြီးကွဲစရာပေါ့သူ့ရဲ့ဂိုးသမားဟောင်းကလက်ဆွမ်းပြနေတာပါဒါအပြင်ပြည်သစ်ကလပ်လီယွန်ကတော့အာဆနယ်ကခေါ်ချင်နေတဲ့ဟိုဆန်အဝါကိုတောက်ကြနေမှာနောက်ဆုံးထားခေါ်ရမယ်တောက်ကြနေမှာမခေါ်ရင်တော့သူတို့အနေနဲ့လုံးဝရောင်းချမှာမဟုတ်ဘူးလို့ပြောထားတယ်ဒါပေမဲ့ Sky Sport မှာတက်နေတဲ့သတင်းအရတော့ Hassan Awar ကိုပြည်သစ်လီယွန်ကရောင်းချဖို့ပြင်ဆင်နေပြီအဓိကသူတို့ကနာဘီဖကီယာတုံးကသူတို့ဒီဈေးကင်လွှင်းနဲ့ကစားမနောက်ဆုံးစာချုပ်တစ်နှစ်ပဲကျန်တဲ့ခါမှာဘတ်တစ်ကိုသူတို့အောက်ကြီးနဲ့ရောင်းခဲ့ရတဲ့အဆင့်လာရှိတယ်အဲ့အတွက်ကြောင့်ဒီလိုမျိုးနောက်ထပ်တစ်ချိန်မဖြစ်ဖို့အတွက်သူတို့အနေနဲ့တောက်ကြနေမှာမရရအောင်ဆုံးဖြတ်လို့ပြီးအာဆနယ်ကိုမဟုတ်ရင်တော့မှတခြားအသင်းကိုသူတို့ရောင်းဖို့စဉ်းစားသားပုံရတယ်ဗျနောက်တစ်ခုကတော့အခုစီးတီးကလပ်လာဇီယိုအသင်းကအာဆနယ်အသင်းရဲ့နောက်ခံလူမူစတာဖီကိုရခေါ်ယူဖို့လုပ်နေတယ်မူစတာဖီကပြီးခဲ့တဲ့ရက်ပိုင်းတွေကလာဇီယိုအသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးနေတာပါပြောင်းရွှေ့ကြီးကတော့ယူရို10သန်းနဲ့15သန်းကြားရှိမယ်လို့ပြောပါတယ်သူရဲ့လောက်ခလာစာကတစ်နှစ်ကိုယူရို2.5သန်းထိရရှိမှာဖြစ်ပါတယ်လာကဆက်ကလည်းဟိုတနေ့ကပရီးမီယာလိပွဲ100အပြည့်အာဆနယ်နဲ့ကစားခဲ့တယ်လီဗာပူးရဲ့နောက်ခံလူအန်ဒီရောဘင်ဆန်ရဲ့အမှားကြောင့်သူဂိုးသွင်းနိုင်ခဲ့တယ်ဒါဟာပရီးမီယာလိမှာဆိုရင်အာဆနယ်ကစားမတွေကနေအိုလီဗီယေဂျရူးက2016ခုနှစ်2013ခုနှစ်စက်တင်ဘာမှာသွင်းခဲ့တဲ့နောက်ပိုင်းအဖွင့်ပွဲ3ပွဲစတိုက်သွင်းနိုင်တဲ့ကစားမအဖြစ်မှတ်တမ်းဝင်လာခဲ့တာဖြစ်ပါတယ်အခါမန်ချက်စတာယူနိုက်တက်ဘက်ကိုကြည့်ရင်ယူနိုက်တက်ရဲ့နောက်ခံလူစမောလင်းကအင်တာမီလန်ကခေါ်ဖို့လုပ်နေပေမဲ့ရိုမာအသင်းနဲ့တော်တော်လေးကိုနီးစပ်သွားပြီရိုမာအသင်းရဲ့ပိုင်ရှင်ကိုယ်တိုင်ကစမောလင်းကိုအရခေါ်ယူဖို့ပြန်လဲကြိုးပမ်းသွားမယ်မန်ချက်စတာယူနိုက်တက်တောင်းဆိုထားတဲ့18တန်းကိုသူတို့တွေနဲ့ထပ်တိုးပေးသွားမယ်လက်တော်ရသူတို့က17တန်းပဲပေးတာသူတို့ကြားမှာညှိမရဖြစ်နေတဲ့အခါမှာရိုမာကတော့13တန်း14တန်းလောက်နဲ့ထပ်တိုးပြီးပေးသွားပြီးတော့ခေါ်သွားဖို့ကြိုးပမ်းနေတာပါယူနိုက်တက်ကနောက်ထပ်ကစားမတစ်ယောက်ဖြစ်တဲ့ဒီယေဂိုဒါလော့ကိုအေစီမီလန်ကအငှားနဲ့ကန်လန်ထားတယ်ဆိုတော့မန်ချက်စတာယူနိုက်တက်ကအဒူဘူးပြောထားတာကကစားသမား9ယောက်လောက်သူတို့ရှင်းထုတ်မယ်လို့ပြောထားတဲ့အတွက်ကြောင့်အငှားနဲ့သွားကစားနိုင်တယ်ဒါအပြင်အန်ဒရီစ်ဖရေရာကလည်းလာဇီယိုအသင်းကိုအငှားသွားကစားဖို့ရှိတဲ့အခါမှာယူနိုက်တက်ကစားသမားတွေအားလုံးမြန်မြန်ဆန်ဆန်ထွက်သွားနိုင်ဖို့ရှိပါတယ်ဒါအပြင်မန်ချက်စတာယူနိုက်တက်ဟာခုလီဗာပူးကစိတ်ဝင်စားတဲ့အစ်မေမိုင်လာဆာဆိုတဲ့ကစားမလေးကိုသူကတောက်လျှောက်ကိုခေါ်ဖို့ကြိုးပမ်းလာတယ်။ဆာကအခုလောဆယ်မှာချန်ပီယံရှစ်ကဝက်ဖို့အသင်းမှာကစားနေတာပါ။မန်ချက်စတာယူနိုက်တက်ဘက်ကသူ့ရဲ့အေဂျင့်ဖြစ်သူကိုဆက်သွယ်ထားပေမဲ့ကလပ်အသင်းကတောင်းဆိုထားတဲ့ပေါင်တန်း40လောက်ကိုတော့သူတို့မပေးချင်ဘူး။ဒါပေမဲ့ခတ်တာကစားကိုယ်တိုင်ကပြည်သစ်ကပြောင်းလာခဲ့တဲ့ကဝက်ဖို့ကိုတန်း30နဲ့ပြောင်းလာတာဆိုတော့သူတို့ကလည်း10တန်းလောက်အမျက်လိုချင်နေတာယူနိုက်တက်အနေနဲ့ထပ်ပြီးညှိနှိုင်းနေရတာပါယူနိုက်တက်နဲ့ Alex Telles ကတော့နောက်ဆုံးစစ်ဆွေးနွေးမှုတွေကိုရောက်နေပြီအားလုံးသဘောတူသွားပြီဒီနေရာမှာကန့်သက်ထားတာကလည်း Manchester United က Smalling ကို Roma ကလုပ်တဲ့အတိုင်းပဲ Alex Telles ကို Porto ကပေါင်18တန်းရရင်ရောင်းမယ်လို့ပြောတဲ့အခါမှာ United က12တန်းနဲ့ပဲကန်လန်ထားတယ်ဆိုတော့အဲ့12တန်းနဲ့18တန်းကြမှာ6တန်းกว่าနေတဲ့အတွက်ကြောင့်ဒီတောင်းရှူကမပြီးသေးတာဒါပေမဲ့ BBC တို့ Sky Sport တို့မှာဖော်ပြထားပြီး United အနေနဲ့နောက်ဆုံးအဆင့်ဆွေးနွေးမှုပြုလုပ်နေတဲ့ payment structure ကိုရေးဆွဲပြီးတော့သူတို့အနေနဲ့ခေါ်ဖို့လုပ်နေပြီလို့ပြောတဲ့အခါမှာပြောင်းရွှေ့ကတော့ဖြစ်မယ်ဒါပေမဲ့ကျွန်တော်ပြောလို့ပေါ့12တန်းနဲ့မဖြစ်ဘဲနဲ့14တန်း15တန်းလောက်နဲ့သူတို့ smalling ကိုသူတို့တင်းခံထားတဲ့ပုံစံတိုင်းပေါ်တိုဘက်ကလည်းတင်းခံထားတာပါဒါအပြင်လမ်ဘတ်ကတော့အခုနောက်ခံလူမာကုစ်အလွန်ဆိုနဲ့နည်းနည်းလေးအချင်းများခဲ့တဲ့ Chelsea နဲ့ West Brom ကစားခဲ့တဲ့ပွဲမှာမီဒီယာတွေမှာဖော်ပြထားတယ်အလွန်ဆိုကအခုလောလောဆယ်မှာ Chelsea ရဲ့ second choice left back ဖြစ်နေပေမဲ့အဲ့ပွဲမှာတော်တော်လေးကိုအမှားများခဲ့လို့လာပြီးလမ်ဘတ်ကသူ့ကိုဒီနည်းနည်းလေးပြောခဲ့ပုံရတယ်ဒါကြောင့်သူတို့ကြားမှာအချင်းများတော့Marcos Alonso တယောက် Chelsea ကနေထွက်ဖို့ရှိပါတယ်။ Everton အသင်းနဲ့ Leicester City ကလည်း Chelsea ရဲ့နောက်ခံလူခတ် Zuma ကိုအရခေါ်ယူဖို့ကြိုးပမ်းနေတယ်။ Zuma ကလက်ရှိမှာ Chelsea ရဲ့ first choice center back အဖြစ်ရွေးချယ်ခံထားရပေမဲ့သူ့ကိုအခုချိန်ထိ Everton ကပြန်ခေါ်ချင်နေသလိုတစ်ဖက်မှာလည်း Leicester City ကလည်းခေါ်ချင်ပါတယ်။ Chelsea ဟာသူတို့ရဲ့လူငယ်ကွင်းလေကစားမ Ruben Loftus-Cheek ကိုလည်းအခါချဖို့လုပ်တဲ့အချိန်လမ်ဘတ်ကိုတိုင်ကမင်းအနေနဲ့ဒီအသင်းမှာကစားရဖို့အခွင့်အရေးအရန်နေတယ်။ကစားမတွေအင်အားအများကြီးရှိတဲ့အတွက်ကြောင့်အငှားသွားလို့ရပြီဆိုပြီးတော့သူကခွင့်ပြုလိုက်ပြီဆိုတော့ Ruben Loftus-Cheek ကိုလူချင်းတဲ့ကလပ်တွေကလည်း Premier League မှာ3-4သင်းလောက်ရှိတယ်။ Chelsea ကလည်းဒီရက်ပိုင်းမှာအငှားတွေထွက်မဲ့သူတွေအများကြီးရှိနေပါတယ်။ပါတင်က
Chelsea ရဲ့နောက်ခံလူ Rudiger ကိုအငှားခေါ်ဖို့ကြိုးပမ်းနေတယ် Rudiger ကိုလိုချင်တဲ့ club တွေမှာ Tottenham Hotspur လည်းပါတယ်ဆိုတော့ Spurs ရဲ့နီးပြ Jose Mourinho က Inter Milan ရဲ့နောက်ခံလူ Milan Skriniar ကိုမရခဲ့ရင် Rudiger ကိုအရခေါ်ယူမယ်လို့ပြောထားတယ်ဆိုတော့ Spurs တင်ဘက်ကလည်းနောက်ခံလူတစ်ယောက်ကိုအသေးအံလိုက်နေသလိုတိုက်စစ်မှုတစ်ယောက်လည်းသူတို့လိုက်နေတယ်ဆိုတော့သူတို့ကစားမ2ယောက်ရရင်တော့သူတို့ဈေးကွက်ကိုသူတို့အဆုံးသတ်ပုံရတယ်ဗျနောက် Tottenham Hotspur ရဲ့နောက်ခံလူ 1-5 ကိုတော့ Valencia ကစပြီးတော့ကန်လန်ထားတယ်22နှစ်ပဲရှိတဲ့ Argentina နောက်ခံလူလေးက Mourinho ရဲ့အသင်းမှာလုံးဝကိုပွဲထွက်ခွင့်မရတဲ့အတွက်သူ့အနေနဲ့အသင်းပြောင်းရတော့မယ်အနေထားပါနောက် Sheffield United အသင်းကလည်း Liverpool ရဲ့လူငယ်ကစားမ Brewster ကိုခေါ်နေတာကြာနေပြီဗျ Sheffield ဘက်ကတော့သူ့ကိုကန်လန်မှုတစ်ခုပြုတ်လုပ်ထားတယ်ပေါင်18တန်းနဲ့ကန်လန်လို့ Liverpool အနေနဲ့ပြန်ခေါ်ခြင်းခေါ်လို့ရတဲ့ buyback option ကိုထည့်ပေးထားတယ် Liverpool ကအဲ့ option ပါတယ်ဆိုတော့သူတို့အနေနဲ့ရောင်းချဖို့တော်တော်လေးသဘောတူလောက်တယ်ဒါကြောင့်လဲဆိုတော့ Liverpool ကဒီကစားမလေးကိုသူတို့က rate လုပ်ထားတာကိုအဲ့အတွက်ကြောင့်သူတို့အနေနဲ့ကစားမလေးကိုအပိသက်ဆုံးရှုံးသွားမှာကိုမလိုလားဘူး Liverpool ရဲ့ Champion League ဘောလုံးပွဲမှာအိမ်မက်ဆိုးမှတ်ခဲ့ရတဲ့ကိုသမား Loris Karius ကတော့ German Club Union Berlin ကိုအပိသက်တရားဒီအငှားနဲ့ပြောင်းရွှေ့သွားခဲ့ပါပြီလီဗာပူးကိုယ်တိုင်ကကစားမတွေကိုရှင်းထုတ်တဲ့အချိန်မှာဂိုးသမားကိုလည်းရှင်းထုတ်လိုက်တယ်ဒါအပြင်လီဗာပူးဟာပိုလန်ဂိုးသမားခါမီဆိုတဲ့ချာတီလေးကိုလည်းဒိမတ်ကလပ်ကိုတရားဒီအငှားချလိုက်ပြီဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့ပြောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်တယ်နော်